သက်ရရပဲเนาะရှစ်မှာအဲ့လောက်တော့ပတ်စံပေါ်နေရဲဆိုရင်မိဘမိခင်ရမှာဖြစ်မိုဘိုင်းတာမှာဖြစ်တော့လှုပ်လိုက်တာကိုနဲ့ကျမနဲ့ကတသက်မှာတစ်ခါရဲ့ချစ်တဲ့အချင်းမျိုးနဲ့ချစ်ခဲ့ကြတာဇယားလာရှုပ်တဲ့အမိုက်မှန်တည်းများငါရှင်းပြဖို့လက်နေနေမှာမဟုတ်ဘူးเนาะနဲ့လုံမျိုးမဖြစ်စလောက်ကောင်းမအောင်လဲလက်ဆောက်ဖြောက်ဖို့ဆိုတာငါတို့ကလွယ်လွယ်လေးပဲရှင်ကျမကိုချင်းချောက်เอ้ยอะไรสวยมันน่ะแกปิสิริปูไล่มั้ยเนาะอ๋อมูซะถ่ายเลยจิมาจุขะเหมียวซิโอถ่ายมุลาละมะหุขะเหมียวบาไปโลเซเฟ่ยโตไปปัตตนาช่าอะล่ะขะเหมียวน่ะจ่อละบาสั่นโยเลยมูซะเยบะโลผิดล่ะแหละขะเหมียวเยล่ะอะขออีอ่ะซิงก้าไล่ตาโทริยาดะซิงนี่มามะหุเป้อีเซเปียวเลยยะบาခင်ဗျဘာမှအပေါ်တွေပြောမနေနဲ့ခင်ဗျကျုပ်တို့မိသားစုပေါ်မှာကိုငြီထားတဲ့စိတ်ကြောင့်ကျုပ်ကခင်ဗျကိုလက်ရောညီထွေစကားပြောဆိုဆက်ဆံနေရဲဆိုတော့ခင်ဗျသိလားဟမ်ကျုပ်နဲ့ပတ်သက်ဒီမှာအရာအားလို့ခင်ဗျကမရောစွန့်ဖွင့်မှုတွေချက်ပါတော့ကျုပ်တောင်းမှန်ပါလေမိုးဆက်ရဲ့ဘာလို့တို့ရဲ့စေတနာတွေကိုနားမလည်နိုင်ရတာလဲတို့မင်းကိုစက်တွေ့ရဘလောက်ထိတဘောကျပြီးတော့ချက်ခဲ့ရလဲဆိုတာမင်းသိလားသူရဲ့ချစ်တို့နည်းနည်းလေးမှမခံစားပြီးနိုင်မလားယင်။ကျုံနဲ့ဇပယ်နဲ့ဟာချစ်သူဆိုခင်ဗျအစိုးရတိပြီးရနော်။ဘာဖြစ်လို့တိုးဝေခြင်းရတာလဲ။ကျုံကျုံခင်ဗျရှင်မခုဘူး။ခင်ဗျတို့မချစ်ဘူး။ကျုံချစ်တယ်ဇပယ်ကိုချစ်တယ်ဇပယ်ကတော့လက်ထမ်းမှာ။ခင်ဗျတိလား။တို့ရဲ့ဘဝမှာလည်းငငယ်လေးတွေကတို့လိုချင်တဲ့အရာကိုမရရအောင်ယူလာခဲ့တာ။တကယ်လို့အဲ့ဒီအရာတို့မပိုင်ဆိုင်ရဘူးဆိုရင်တခြားဘယ်သူမှလည်းမပိုင်ဆိုင်စေရဘူး။ဆာစီဖြစ်စီပြစ်မှာခင်ဗျားရှိုးနေပြီတကယ်တွတ်တွတ်ခေါခင်ဗျားရှိုးနေပြီကြုံနေစမ်းလို့ခင်ဗျားတော့ဆောင်စင်းလာတယ်မကြောသားနဲ့ဆိုရင်ကိုမိသားစုကပါမစုဘကိုလေးတာနေပြီ။စပယ်ကိုရှိရလို့တော့မထင်ကြတော့။စပယ်အရန်ဝတ်နေရပဲ။တင်ရသူလည်းခံစားရတယ်။စပယ်ရဲ့အဲ့လိုမထင်ပါနဲ့စပယ်ရဲ့။ကိုရုဆင်ပြီးရဲ့ချိန်မှာအိမ်ကိုအမေကလေပေါင်ခဲ့တယ်တိလား။အတိုးပေါ်အတိုးဆင်ပြီးတော့ဒါဆင်တဲ့အတိုးကိုမပေးနိုင်ခဲ့ဘူးလေ။ကိုရုမှာဒုက္ခရောက်ခဲ့တယ်စပယ်ရဲ့။အဲ့ဒီဒုက္ခတွေကိုစုကအကုန်လုံးဖြည့်ရှင်းပေးခဲ့တယ်။ဒါကြောင့်ကိုလည်းအဲ့ကျေးဇူးတွေကြောင့်စူးပေါ်မှာအလိုက်တဲ့အဆင်ပြေပြေဆက်ဆံနေထိုင်ခဲ့ရတာလေကွာအဲ့ကျေးဇူးဆိုရဲအရာကြီးရပဲကို့နှမ်းမိုးသွားမှာစိုးရဲခုဆိုရင်စပယ်နဲ့ကိုတဖြည်းဖြည်းဝေခွာသွားတယ်လို့ခံစားရဲကိုစပယ်ကိုချစ်တည်းရဲ့လားဘလို့များမြင်လိုက်တာစပယ်ကိုစပယ်ကိုချစ်တာပေါ့ကို့တဘွားလုံးစာတွေကိုတန်ဖိုးထားပြီးတော့ချစ်တာစပယ်ကိုစပယ်ကိုလေဘတော်မှထားမသွားဘူးလို့ဂတိပြရဲ့နော်တန်ဖိုးထားရဲ့ချစ်တယ်နော်စကြပါဖြုံဖြုံလေးနေစကြနော်ကဲတော့ဆေးဘာစားချင်တယ်မှချင်ရမှာနော်ချင်းမြင်ချစ်တယ်ကဲဆေးမြင်ပါနဲ့လို့ခုပြောနေနော်ဆေးဘာလို့ကျွန်မကိုပြေကိုချိန်တာလဲရှင်နဲ့ကျမကြမ်းမှာပြောစားစားရှိလို့ဘာလဲနေပွင့်စင်လို့ချင်းလိုက်တာမဟုတ်ဘူးနင်းနဲ့ရှင်းစရာရှိလို့ချင်းလိုက်တာမရှိသေးဝေးပြောမနေတော့ဘူးနင်းပတ်စံဘယ်လောက်လို့လဲနင်းလို့တော့ပတ်စံငါပေးမယ်ဘာအတွက်ပေးရနင်းမရဲ့စိတ်စိတ်ပဲဖြစ်ဖြစ်အိမ်လာခအတွက်ပဲဖြစ်ဖြစ်နင်းကြိုက်တာတုံးလို့ရအောင်အဓိကနင်းမိုးစက်လက်လွတ်ပေးဖို့ပဲသူနားမှာနင်းရှိနေတာငါလုံးဝမကြိုက်ဘူးဘာပြောလို့ဘောပါလို့နော်ရှင်အသက်ရရပဲเนาะရှင်မှာအဲ့လောက်တော့ပတ်စံပေါ်နေရဲဆိုရင်မိဘမိခင်ရမှာဖြစ်မိုဘိုင်းတာမှာဖြစ်တော့လှုပ်လိုက်တာဒီမှာကျမရှင်ကိုတစ်ခုပြောလိုက်ကိုနဲ့ကျမနဲ့ကတသက်မှာတစ်ခါရဲ့ချစ်တဲ့အချင်းမျိုးနဲ့ချစ်ခဲ့ကြတာရှင်ကအခုမှပေါ်လာပြီးတော့ကျမတို့ညောရဲ့အခြေကိုဝမ်းစွတ်ဖတ်ပါရှင်ဒီထပ်ပေါ်ပြီးလူပါဝလာမယ်ဆိုကျမစက်သေးခံနေမှာမဟုတ်ဘူးငါအပြောသမားမဟုတ်လက်တွေ့သမားငါလူချင်တဲ့အရာကိုရဖို့အတွက်ဇယားလာရှုပ်တဲ့အမိုက်မှန်တည်းများငါရှင်းပြဖို့လက်နေနေမှာမဟုတ်ဘူးနော်။နဲ့လို့မျိုးမဖြစ်စလောက်ကောင်းမအောင်လဲ
那少票不输了，我都还乱乱的呗。对嘛，是这么清炒的，是清炒的，叫别人看人家没啥，这么不包。他这些没事，这么想谁考？谁把那自私的他们都忘了？我的家路一段，眼泪滴到狗毛旁。这边我们还没过来当配菜哦。我是一个配的高妈妈，哪个大家都快骗你了。好的，老爷，别急了喽。妈妈说，没错，阿爹呀，现在骗你了，我。没弄巧，没个老婆，老太配菜，多配多嘛。妈妈说，多少人耍骗你，都骗你没个。没给他底下身上，他底下身上都要一个。这边两个人老太老，妈说，顶不标准，别在那不标极端那一个，别在那骗骗这句话，他底下那么年轻。那比如不怕说嘟嘟的第二天的某地亚人的没现在人我是呗够凶的没了哭了漏到够拿了比方了是呗多宝宝哎贵白白皮拉皮拉是呗够比那么爷爷地平没了是呗够用的阿里贵是呗这老婆阿西来的话给我话没弄掉了吧嘛打死你们的呢把我们的朋友家人皮亚多家没皮亚多比如高木部族的老婆没弄掉哎，没个拉我哟，后面那地面红龙啊，都是涨价了，不挂。哎个，没必要来买嘞。现我现在没豆片了，高红嘞喏。给阿水，给阿奶家做没？没阿奶来给，买阿奶熬奶了做来没喏？哎，不挂哎个。给阿水熬做来个，做没？哎，哪里呢？哎呀。哥，我妈说啊，提前洗吧。啊，洗吧嘞，哥都风湿了，都出了霉嘞。叔，这种你要也您老早配啥来吧？那时候咯，没啊，都也等了咯，啊，生了爷爷叔叔回来一个喏。听明老早配啥来的苦呢？没我这样的比较，就比别人头来一个，好了。哎，老毛宝贝啊，这侬啊，叔伯嘛，没事聊天，不的，亲戚们呢，吃卤面了吧？这侬呢，这边呢，也来，只要顾着要，一样吃家的吃多的话边。苦路陪啥拉皮的出来嘞？第一站木塔的奶奶哦，接受先只要奶奶吧，第二只侬拉皮来吧。好吧，妈妈说诶。我妈说，姑婆嘛，不老提提亲的大姐妈来说第二咯，这边嘞也安安明白。先说不要，这边如的某人是来表表心的大家哦，喏，这边嘞我妈说，表妈说嘛是给儿子困个班喏，这边如的明个来啥哦，困皮围班喏。好吧，你说的困皮围班喏。第二次呢，要么咯，就怕等来多嘛嘞，啊啥咯，没事哦。送地图说可不送票给，他们没有那样的，要不要查的？就前面打芝麻包机不了，他们旅游去那吧哦，那走路没事，我老婆送票来吧呗。比如，没有明老婆，他们来了喏，都看咱那蛮好，没有那样的，就去那里，哎呀，把这路都顺道背来吧嘞。就这么的说耶，这钱的话，真老舒服嘛，忙忙忙忙，买买样样的表也是干脆来，真倒霉嘛嘞。真老爱话，忙从遇到表妹表啊表姐了嘛，真老爱出来，困个皮板喏，真老是倒霉皮板。